ျွန်တော်ဒီလမ်းထဲကိုလမ်းလျှောက်တဲ့ညတိုင်းတန်းပေါ်မှာထိုင်နေတဲ့သူ့ကိုတွေ့ရတယ်တွေ့တဲ့ချိန်တိုင်းလည်းသူစလိတောင်းနေတယ်။ကတ်လီမူးပေါ်မှကြည့်ပြီးတော့ဘလုံးမရှင်းနေနေနေသေးတယ်။သူဘာကြီးတွေ့နေလဲတော့မသိဘူး။သူစိတ်ညစ်เสียရှိမှ channel စင်ပြီးဆေးလိတောက်တာနေလိမ့်မယ်။အဲဆိုရင်တော့ကျွန်တော်သူ့ကိုမတွေ့ရရင်လည်းနေပါ။သူ့မှာစိတ်ညစ်เสียရမရှိသေးချင累的，当累了我就忙不了。压力大了，我把酒洗完了去。到了吗？အဲ့နောက်ပိုင်းကျွန်တော်အဲ့လမ်းထဲကိုထပ်မသွားတော့ကိုယ်တို့ပုံနေကိုဒီတင်ထားတော့မယ်လားအနီးတိတော့ရိုက်ထားတဲ့ပုံနေအဲ့နေရဝတီစိတ်ောက်တော့ကိုမှတ်မိသေးတယ်ကိုမပလိရေခံရတာကွာ
ဖရီကိုရှိမှငိုနေပြီမဲ့ခွန်မျက်ရည်အောင်မတုပ်ပြီးနိုင်အဲ့ဒါအရှိတရားပဲဒါကြီးကိုလက်ခံနိုင်မို့ကိုတော့အရန်ခက်ခဲခဲ့တာနောက်ဆုံးတော့လည်းလက်ခံလိုက်ရတာပဲလေဖရီလည်းလက်ခံနိုင်ရမှာပေါ့ကိုဒီနေ့ဝရီကိုလာနှုတ်ဆက်တာကိုနောက်ထပ်မလာတော့ဒီဇန်နရီထဲမှာဝရီနဲ့ထပ်ဆုံးခြင်းသေးတယ်နောက်တစ်ခါပြန်ဆုံတဲ့အခါကျရင်နှစ်တွေအကြာကြီးချစ်ကြမယ်နော်